ဒါဆိုရင်ဒါတော့အခုလောလောဆယ်ဟူလောဆယ်0မိုင်ရပို့ပေါ့နော်0မိုင်ကနည်းနည်းစီစီကကတော့ရှိပါတယ်နည်းစောရင်တော့ပိုစီကားမှာအဲ့ဒါပါဝါ8ဇောကြီးတော့3000အဆက်လိုပဲစောင်းဝမ်းအတန်ကြီးအဲ့တော့ကဲတနေ့တယ်တနေ့တယ်မော်ရှင်းနေရရှင်းနေရရှင်းနေဟိုးမှာဟိုးမှာလုံးလီးနှစ်ကောင်ဆိုတော့ဒါရဒီဘိန်းနေရှိမယ်တော့အခုလောလောဆယ်ဒါ0မိုင် 9 လပြီးအချိန်ကခွန်နာရီကျော်နေပြီတရားပြရှိတော့ပြအောင်ထုတ်နေတယ်မယ်အဲ့တော့အခုလောတဲ့ဒီဘိန်းနေရှိတယ်ဒီဘိန်းနေရှိရပါတော့0မိုင်ရပို့ပေါ့ကျွန်တော်တို့အေးဆေးပါပဲလိုင်စင်းကလည်းဝင်လာပြီဆိုတော့အဲဆိုင်ကြီးမစီးပဲကားကြီးနဲ့ဘာလို့လဲရလာလာဒီနေ့ကလမ်းပါတယ်တစ်ခွေ့ရွတ်လိုက်တယ်အေးဟုတ်ပါတယ်ဘယ်လိုလဲဘူးရင်ဆုံးကျွန်တော်ကျင်နာတော့ကျွန်တော်ဝတ်ထားတဲ့ဟူဒီပဲ
တဲ့သူက bikers first edition ဆိုပြီးတော့ကျွန်တော်နာမည်ပေးတာဖြစ်ပါတယ်ဆိုပြီးတော့ hoodie ထပ်ထုတ်တာပါတယ်ဒီမှာ gear နံပါတ်တွေပါမယ်ပေါ့နော်ပြီးတော့အနောက်မှာလည်းကျွန်တော်အာဒီဆိုင်ကဘီလုံးတွေပါမယ်ပြီးတော့ဒါကျွန်တော်နာမည်နဲ့တူတဲ့ဆိုင်ကဘီလုံးတွေပေါ့နော်အဲ့ဒီဘီလုံးတွေကဘယ်ဆိုင်ကဘီလုံးတွေလဲဖြေနိုင်အောင်မှာ comment ပေးပါပါပေါ့နော်အာဒီ hoodie ကပို့ပြီးတော့ limited ဖြစ်ပါတယ်82ထည်ပဲထုတ်တာဖြစ်ပါတယ် hoodie ကပြီးတော့တစ်ချက်အရှိတ hoodie ထပ်တော့အသားပိုကောင်းပါတယ်ပြီးတော့အာတိတ်မထူးဘူးပေါ့နော်နည်းပါတယ်ဆိုတော့သူကစောင်းအန်ဒီကလည်းပြီးကုန်နေပြီဆိုတော့အဲ့တော့ဒီ hoodie ကိုBikers first edition ဆိုတော့နည်းနည်းဆိုင်ကယ် crazy သမားတွေတော့ပို့ပြီးတော့တင့်တော်မယ်ထင်ပါတယ်ဆိုတော့အမဲလဲထုတ်တာရယ်အဖြူလဲထုတ်တာရယ်ပေါ့နော်ဆိုတော့အခုချင်းစားပြီးဒီ hoodie ကိုစရောက်ပါပြီဆိုတော့အပေးလို့ရပါပြီကျေးဇူးတင်ပါတယ်ဟိုင်းမမရှင်နင်ငါမလာလေဘယ်ရိုက်နေဟာနင်ငါရိုက်လိုက်ဒီလိုပြပါမယ် super canary super canary ဘာလို့ဆိုင်ကယ်ပြပြဟမ်ဘာလို့ဆိုင်ကယ်ပြမောင်းညင်းနေမောင်းညင်းတယ်ကျေးဇူးရပြီကျေးဇူးမာလီကျေးဇူးကြည့်စေကြည့်စေရဲ့ကြိုက်တယ်ရဲ့စစ်ကြီးရဲ့ကြွေးရဲ့ဆိုင်ကပါရဲ့ရဲ့ပါရဲ့ကာနေဦးဘူးရပေါ်တာမင်းရမြားတယ်ချင်းချင်းဘုလို့ကျွန်တော်တို့ကအော်ဘာကွန်ဆာတော့လို့ကဲဘာကွန်ဆာတော့ဒီလိုမျိုးတော့လာတော့ကဲအဲလေးရကဲမာကားနဲ့လာပြီးတော့ဆိုင်ကယ်လာခွာနေပါပြီ။နှုတ်တက်သေးလား။ဟုတ်ရပြီ။ဒါတော့ဖွင့်လိုက်။ဒါဆိုနှုတ်လို့ရပြီ။ဟုတ်တယ်ဟုတ်တယ်။မဆပြင်အရင်မိုက်တယ်။ကျွန်တော်ဆိုင်ကယ်နဲ့သူလိုက်မှာ။အရဝမ်းဝင်သွားရဲ့။ကဲ။ရဝမ်းကရဝမ်း။ကဲ။အိုင်မမစမ်းမောင်းပါပြီ။ဟာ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 ဟငါလိုက်လို့မရဘူးလေဒီဆိုင်ကြီးနဲ့ဆိုင်ကြီးဒီမှာပဲထားခဲ့လိုက်လေဟွဒီတိုက်ထားခဲ့အောင်ဆက်လေဟဲ့ဒီမှာလူတွေလက်ရှိနေတာမဟုတ်ပါနဲ့ငါပြောင်းအောင်မှာဟုတ်ကလိုက်လိုက်ရှင်တယ်ဟာလေလိုက်ရဟိုငါညနေထိနေရမှာလေလိုက်ရင်ပြရမှာဒီလိုပဲလေနေလိုက်လေလိုက်ခဲ့လေဟိုကွာဒီလိုမှမအောင်ပါဘူးလက်စတော့ဟူသွားမလို့ဒီနာလိုက်ခဲ့လိုက်ရောညလိုက်တယ်ရောလိုက်တယ်ရောကဲသွားပြီတက်တာသွားပြီတက်တာတက်တာအာကောင်းလဲโอเคဒါခုလောလောဆယ်ဇီယူမိုက်မှာအကြိုက်ဆုံးမယ်အကြိုက်ဆုံးဘိန်းပေါ့နော်ခုလောလောဆယ်ခုလောလောဆယ်ရက်နေရဘိန်းနေတော့မှာဘာဆိုတော့ TFD dash R1 လေးကိုတရီရလို့ dash ကအတူတူပဲ dash ကအတူတူပဲဒီ cloud တွေအစားကုန်တူပဲ R1 ကိုရန်တရီရသွားရင်MTU 9နဲ့မှာလေ MTU AZ MT ဒါ MTU 9ပဲကျွန်တော်မျက်လုံးနဲ့မှာအဲ Tracer 900မှာ GT ရလေအကုန်ပါတယ် TFD dash အဲ cruise control အဲအဲလက်ကင်အပူပေးတွေရောပေါ့နော်အကုန်တော်တော်စုံနေဒီ model မှာနေအဲရုပ်ကတော့နည်းနည်းရိုးလို့လို့ဘာလို့လို့လေးတော့ရှိတာပေါ့လေဒါပေမဲ့တကယ်ကြိုက်တယ်အဲ touring touring sport touring နဲ့မှာဒီကောင်ကြိုက်တယ်ပေါ့နော်အဲဈေးတွေကလည်းရန်ညားနေတော့
เออยุบย้อนတော့မြန်မာနိုင်ငံမှာမတွေ့သေးဘူးထိုင်းမှာတော့အများကြီးပဲတွေ့ခဲ့ဟာโอเคแกအခုတော့ပြန်ရတော့မယ်ငါထိုးရင်းနေကြမိုက်တယ်โอเคအဲဆိုရင်တက်တာခုလောဆိုပြောစရာကောင်းဝိုင်းတာပဲနေရာတူးတော့โอเคစရယ်3ကိုးဆိုရင်သွားမယ်နော်3 2 1 go เอ้ยเนี่ยบอกคอฟฟี่เนี่ยบลูโปโต้อ่ะเอ้าเนาะเย้ว่ะเอ้ยเย้ว่ะไอ้ยูอ่ะไอ้ตีแต่ไดมั้ยยังไม่เย้หรอกอ้าวเดี๋ยวหมดอเมนะตื่นเลยตื่นแล้วอ๋อซีรุ่มบ่มาล่ะเลยสออ่ะเนี่ยเมื้อกว่าตะกูมาเจมิล่ะเนี่ยกูตื่นอ่ะทะเบียนล้านเนี่ยชุดซี้ชุดซี้ไปล่ะผุบาดีล่ะผุบากูเจ็ดๆมาเออชุดซี้ชุดทาได้พี่รอยองตินดาบายองตินน่ะแค่ๆแค่ๆอืมแค่เนี่ยนี่ก็ไฮไลท์หลูๆบาไปปานี่ครับไม่ได้ไม่ได้เออแต่มาสังเกตแท้โหดิตู้สะเพ็งโหปูใจลาลงเลยใส่โหดีอ่ะดีดิเบน้ามาใส่วาเลวาเลวาเลมาโอ้โหโอเคเนโรวีโจมลาแกมโอเคโอเคหน้าตุ้ยหลูไล่ล่ะหน้ามาซ่อเลยอ๋อหน้าตุ้ยไล่หลูไล่ล่ะไล่ล่ะตุ้ยไล่ล่ะโอเคโอเคเนี่ยปูดิจี้ล่ะอติดิสังเกตจี้อติเหรอล่ะเอ๊ะโอเคโอเคต่อฝันต่อฝันเออซีแท้หมล่ะแท้มั้ยเออเอาเข้าว่าเดียวมาเออตังกีเน่ตีอ่ะโอเคอ่ะဆိုရင်တော့0 mine ကเอซีซีပါပဲစံငယ်စီလူရင်းလူနည်းနည်းရင်းလောက်တော့အရင်စီမှုကားပဲမဲ့စီကနည်းနည်းတော့စံငယ်စီလူရောရှိပါတယ်အဲ့တော့ကျွန်တော်လည်းမရောက်တာကြာတော့ခုမှရောက်ပါတယ်ဘယ်လိုပြောမလဲကျွန်တော်နည်းနည်းလေးတော့ကြာသွားတော့ဆောရင်တော့ပူပေါင်းတော့โอเคအခုဆိုရင်တော့ဒါပါပဲတတ်တာ